မြန်မာသတင်းမီဒီယာလောကအတွင်းကသတင်းသမားတွေဟာဥပဒေပိုင်ဆိုင်ရာတွေကိုသိရှိနားလည်မှုအားနည်းနေတယ်လို့မောင်းဝန်သားသတင်းပညာသင်တန်းမိတ်ဆက်ပွဲမှာသင်တန်းဆရာဦးကြည်မင်းကအော်တိုဘာ၁၀ရက်နေ့မှာပြောဆိုလိုက်ပါတယ်။အစိုးရဌာနဆိုင်ရာသတင်းတွေနဲ့ပတ်သက်ပြီးတော့သတင်းမီဒီယာတွေကိုဝန်ကြီးအဆင့်ကလက်ခံဖြေကြားပေးမယ်အောက်ခြေနဲ့အလဲအလက်ဝန်ထမ်းတွေကဖြေဆိုဖို့ညှိနေတာကြောင့် တဲ့ရရှိဖို့လွတ်လပ်မှုတွေနည်းနေတယ်လို့ပြောဆိုပါတယ်။ကိုယ့်ကိုယ်ကြိုးစားပြီးတော့မီဒီယာတော့ကလည်းဝင်သွားကြတယ်ခရီးတွေမှာ။အဲ့ဒါကိုအက်သစ်စတင်ပြီးမှဆရာကြီးရှိကြတယ်။ရှိကြတဲ့အခါကျတော့ကိုယ်စိတ်ကူးတဲ့အရာတွေကိုဖြစ်မှုမလားလို့ကြိုးစားပြီးတော့ဒီမျိုးကိုမေးရမှာလို့ဝင်ရမှာလို့ဝင်စားဝင်ရမှာ။ဒါကိုကျင်းနေအောင်ကျွန်တော်ဖြေရမှာ။ရရမှာ။ ဒါမျိုးလေးဒါမျိုးလေးလည်းပဲအများကြီးတို့လားအများကြီးကောင်းလာတယ်ဆိုတာကသတင်းလောကကလည်းတော်တော်ပေါ့ပေါ့ပေါ့ယူကြီးရတယ်ပေါ့ပေါ့လာတော့ဆက်မဲ့သဘောပေါက်တယ်လဲရတယ်သူကသင်ကြိုးတယ်သူကြားရေးမှုတွေဆိုတော့ပေါ့ပေါ့သတင်းသမားကိုဝင်လိုက်တယ်မတရားမှုတွေပတ်တော့ဘာလို့ခါလာတယ်ငါကောင်းရတယ်ဒါမျိုးလေးသူကြိုးရှိမယ်နားမလဲမောင်ဝန်တာသတင်းပညာသင်တန်းကို 2021年に来たあ、あくるを見せやらぴび。あくプンねめ9時目を転南まあ、あたもん1チャンピオンめ、ルンゲ類をあかめ7ラ転じ倒まあ、ဖြစ်တယ်လို့転南マンネージャーがそうばれ。あ、転南は1000、9時、頭まば転南を直ばてま3名ぐらいでたもろ、もれとは、ディ転南なりさ、ぐらいで勘になび。 အာတင်တန်းကြီးလေးလုံးဝမပေးကြံလို့ပါဘူးတခုပဲတင်တန်းသားတွေကတင်ပြီးတော့ဖြည့်စီနေစေချင်တာကတော့တင်တန်းကိုအချိန်မှန်မှန်လေးတက်ပြီးတော့ရက်မှန်မှန်လေးချိန်မှန်မှန်လေးရောက်ဖို့ပေါ့နော်အာဆရာကြီးကိုဒေသတော်အားဖြင့်အဲတင်တန်းကိုအချိန်မှန်မှန်လေးရောက်ပေးဖို့အဲ့ဒါလေးကိုလည်းပဲဆုံးဖို့နည်းမီဒီယာလောကသားတွေအားကောင်းတန်မာမှသာဆက်အစိုးရခေတ်ကလို့ လုတ်ချင်တိုင်းလုတ်ခွင့်ရတဲ့ခေတ်ကိုပြန်မရောက်နိုင်ဘူးလို့တရားရုံးချုပ်ရှေ့နေဦးကိုနီကဆိုပါတယ်။အသွင်ကူးပြောင်းရေးမှာအစိုးရလုံဆောင်ချက်တွေကိုမီးမောင်းထိုးဖို့လိုပြီးလာမယ့်ရွေးကောက်ပွဲအတွက်စွမ်းရည်မြင့်ထားဖို့လိုတယ်လို့ပြောဆိုပါတယ်။အဓိကကဒီလိုလူမှုကိုပြည်ထောင်ချင်တဲ့ပတ်သက်တဲ့ဘဝဆုတောင်းကိုသိစေချင်ပါတယ်။နိုင်ငံဆိုင်ပြည်ထောင်ချင်တဲ့ဆက်တက်ခဲ
ဒီတော့ဝင်ကြီးရဆိုင်ရပါတော့တယ်။ဒါလည်းတမန်တော်ကြီးမားတဲ့စိတ်ပေါ်ပါ။၂၀၁၀ကရုဏာတရှင်ရဲ့ဒီတော့ဝင်ကြီးအပြည့်အဝအမြင်ရစေတဲ့မှာစိတ်ကူးနေပြီးတော့မှလောကပြည်ရပါအောင်ပြတ်တရားခင်အာရုံကြီးစုတင်ကြောက်လို့ပါ။